ကျွန်တော်မိမကညတိုင်းသူ့ရဲ့ဝက်ဝင်ရုပ်ကြီးကိုလျှော်ပြီးအဲ့ဒါကိုဖတ်အိတ်နေတာကိုတွေ့လိုက်ရတော့ကျွန်တော်တော်တော်လေးလန့်သွားမိပါတယ်အစားတုန်းကတော့သူအိပ်ပြောင်လုံးနေတာပဲဆိုပြီးတိတ်အရင်မလွတ်ခဲ့ပါဘူးဒါပေမဲ့အဲ့ဒီညမှာတော့ဝက်ဝင်ရုပ်ကြီးကသူ့လိုထပြီးကားနေတာကိုမတော်တဆမြင်လိုက်ရပြီးကျွန်တော်မိမကလည်းအဲ့ဒီဝက်ဝင်ရုပ်ရဲ့လက်ကိုမြမြနိုးနိုးနဲ့ကြိုက်ပြီးအခန်းထဲကိုအတူတူလမ်းလျှောက်ဝင်သွားကြတာဗျာတခုခုတော့မနီပြီးဆိုတာချက်ချင်းသိလိုက်ရတယ်ဘာတွေဖြစ်နေလဲဆိုတာသိရအောင်အခန်းထဲကိုအပြေးလွှားဝင်ကြည့်လိုက်တော့မိမကဝက်ဝင်ရုပ်ကြီးကိုတင်းတင်းကြပ်ကြပ်ဖတ်ထားတာကိုတွေ့လိုက်ရပါတယ်ကျွန်တော်ဝုန်းတိုင်းချဲဝင်သွားတာကိုမြင်တော့သူလန့်သွားပြီးမြဲသူ့ရဲ့အပြစ်ကိုဖုံးကွယ်ဖို့တဲ့ကျွန်တော်ကိုပဲအခန်းထဲရုတ်တရက်ဝင်လိုက်ရမလားဆိုပြီးပြန်ဆူပါလေတော့ကျွန်တော်ဝက်ဝင်ရုံနဲ့ကားနေတာကိုမြင်လိုက်တယ်လို့ကျွန်တော်ပြောလိုက်ပါတယ်ကျွန်တော်ဘာကိုဆိုလိုတာလဲဆိုတာသူချက်ချင်းသိသွားပြီဝက်ဝင်ရုပ်ထဲမှာလူတယောက်ကိုဝှက်ထားတယ်လို့ကျွန်တော်တန်တရားဝင်နေတယ်လို့သူထင်သွားတာပါသူမှအပြစ်မရှိကြောင်းတက်သေးပြောဖို့တဲ့အဲ့ဒီဝက်ဝင်ရုပ်ကြီးကိုကျွန်တော်စီကန်ပေးပါတယ်ကျွန်တော်စစ်ကြည့်လိုက်တော့လေစာမန်အယုတ်တရုပ်ပဲမို့လို့ကျွန်တော်ပဲစိတ်ကူးရနေတာဖြစ်မှာပါဆိုပြီးတွေးလိုက်မိတယ်ဒါနဲ့ပဲကျွန်တော်စိတ်ထင်ကြောင်ထင်မှဖြစ်သွားတဲ့အတွက်သူ့ကိုတောင်းပန်လိုက်ရပါတယ်အဲ့ဒီညနောက်ပိုင်းမှာကျွန်တော်ကသူ့ကိုပြန်ချုပ်ဖို့ကြိုးစားခဲ့ပြီးမြဲအဲ့ဒီဝဝင်ယုံရကတဲ့ကသူကကျွန်တော်ပုံမှန်မဟုတ်ပဲအေးဆက်ဆက်နိုင်လာပါတယ်ကျွန်တော်စိတ်ထဲတမျိုးကြီးဖြစ်နေပြီးမြဲဘာမှတော့မပြောခဲ့ပါဘူးညတန်းခေါင်မှာအိမ်သားသွားဖို့နိုးလာတော့ဘေးမှာမိမမရှိတော့တာကိုတတိထားမိသွားတယ်တီချင်းစိတ်နဲ့သူ့ကိုလိုက်ရှာမိတာပေါ့နောက်အခန်းတစ်ခုကိုရောက်သွားတဲ့အချိန်မှာတော့ကျွန်တော်စွန့်သွားရပါတယ်ကျွန်တော်မိမကကျွန်တော်ရဲ့လက်ထောက်နဲ့ရှက်စရာကောင်းတဲ့အလုပ်တွေကိုလုပ်နေတာဗျအဲ့ဒီအချိန်ကျမှအားလုံးကိုနားလဲသွားတော့တယ်သူကလက်ထောက်ကိုဖုံးခွဲထားဖို့ဝက်ဝင်ယူထဲထည့်ထားခဲ့တာပဲဒါပေမဲ့ကျွန်တော်ကတော့ဒါကိုချက်ချင်းမဖော်ထုတ်သေးပါဘူးအဲ့ဒီအစားကျွန်တော်ရဲ့အတွင်းရေးမှုလေးကိုရာရက်မွန်ဒီကော့စပရေဒီနဲ့မျောတွေကိုဝယ်ခိုင်းလိုက်ပါတယ်ပြီးတော့သူတို့နှစ်ယောက်အိမ်မောကျနေတဲ့အချိန်မှာအဲ့ဒီအခန်းလေးကိုခိုးဝင်ပြီးတော့ဝက်ဝင်ယူရဲ့အရေးခွန်ထေကိုမျောတွေနဲ့ရာရက်မွန်ဒီအကုန်လောင်းထည့်ပြီးကော်ဒီနဲ့လေတကူလုံးကိုနှံ့အောင်ဖြင်းပစ်လိုက်တယ်ဒါဒီမကားသေးဘူးဗျာသမီးလေးရဲ့မွေးနေ့ခွဲပြင်ဆင်တာကိုအကြောင်းပြုပြီးမိမရဲ့ဆွေမျိုးတွေအားလုံးကိုဖိတ်လိုက်ပါတယ်အဲ့ဒီအပြင်မီဒီယာပေါင်း30ကျော်ကိုလည်းတိုက်ရိုက်ထုတ်လွှင့်ဖို့အတွက်ဖိတ်ကြားလိုက်တာပါကျွန်တော်မိမကိုဘယ်လောက်တောင်ချစ်လဲဆိုတာတနိုင်ငံလုံးသိအောင်ပြချင်လို့ပါဆိုပြီးရောက်ခမနဲ့ဧည့်သည်တွေကိုပြောပြလိုက်ပါတယ်ဒီအတော်တွေမှာလက်ထောက်ကဝဝင်ရုပ်ထက်ကိုပြောင်းဝင်သွားပြီးတာနဲ့ဒီမချနိုင်တော့အောင်ရရန်ပြီးနာကျင်လာပါတော့တယ်အောင်မထားနိုင်တော့ပဲအခန်းထဲကနေပြေးထွက်လာပြီးမိမစီမှာအကူကြီးတောင်းပါလိတော့အဖြစ်တွေပေါ်သွားမှကြောက်တာနဲ့မိမကသူ့စီအမြန်ပြေးသွားပြီးချက်ချင်းထွက်သွားဖို့ပြောလိုက်ပါတယ်ဒါပေမဲ့ကျွန်တော်ကဒီမင်ကွန်းကိုမြင်သွားခဲ့တာပါသူကပြရတဲ့လဲနဲ့ဝဝင်ရုပ်ကိုဘေးကိုသွင်းထုတ်လိုက်ပြီးဒါကနေပူလန်းထားတာပါလို့လိန်ပြောပါသေးတယ်သူပြရခန့်နေတာကိုမြင်ရတာကျွန်တော်မှတိတ်တိတ်လေးကြည်နေမိတယ်ကျွန်တော်ကတမင်တကာဝဝင်ရုပ်ကိုသွားကန်ကြည့်ပြီးတမျိုးကြီးပဲလို့ပြောလိုက်ပါတယ်ပြီးတော့သူတတိမထားမိတဲ့အချိန်မှာဝဝင်ရုပ်ကိုအားနဲ့စောက်နှင်းဖြစ်လိုက်တာပေါ့အထက်ကလက်ထောက်ကအော်ဟစ်တော်တာပဲဒါကိုဖုံးခွေဖို့တဲ့မိမကကျွန်တော်ကိုဧည့်သည်တွေကိုသွားဧည့်ခံဖို့အောက်ထပ်ကိုအမိန်ပေးပြီးစေခိုင်းလိုက်ပြီးဝဝင်ရုပ်ကိုအခန်းထဲပြန်ဆွဲခေါ်သွားပါတယ်ဒါပေမဲ့သူစစ်ကိုဖွင့်ဖို့ကြိုးစားလိုက်တဲ့အချိန်မှာတော့သူ့လက်ကကော်ရီနဲ့ကတ်သွားပါတော့တယ်ဘလောက်ပဲအားနဲ့ဆွဲထုတ်ပေးမယ်လဲမထက်တော့ဘူးဗျာမျော်ဒီကြိုက်တာကြောင့်လဲသူအော်ဟစ်နေရပါတယ်အဲ့ဒီအတန်တွေကဧည့်သည်တွေကိုဆွဲဆောင်လိုက်သလိုဖြစ်သွားပြီးမီဒီယာတွေကလည်းတိုက်ရိုက်ထုတ်လွှင့်တာကိုစတင်လိုက်ကြပါပြီကျွန်တော်ကလည်းမိမကိုကယ်ဖို့အတွက်အထေးကိုအသိဝင်ရမယ်ဆိုပြီးအော်ပြောလိုက်တာပေါ့ကျွန်တော်ဝင်သွားတဲ့အချိန်မှာသူကကိုတင်ဘောကိုအမြန်ပြေးတက်ပြီးကော်ကတ်နေတဲ့လက်ကိုစောင့်အောက်ထဲမှာဝှက်ထားလိုက်ပါတယ်ကျွန်တော်ကစိုးရင်ချင်းချောင်ဆောင်ပြီးဝဝင်ရုပ်ကသူ့ကိုခြောက်လှန့်နေတာဆိုပြီးအဲ့ဒီအယုတ်ကိုရိုက်နှက်ပြလိုက်တယ်သူကတိမခံနိုင်တော့ပဲလူတွေကိုအခန်းထဲခေါ်လာရမလားဆိုပြီးကျွန်တော်ကိုစူပါတော့တယ်ပြီးတော့နှလုံးကမကောင်းသလိုလိုပါလို့နဲ့ဟန်ဆောင်ပြီးအားလုံးကိုအပြင်ကိုခေါ်သွားပြီးဖို့ပြောပါသေးတယ်ဒါပေမဲ့ကျွန်တော်ကလူအားလုံးရှေ့မှာပဲသူကဒီဝဝင်ရုပ်ကြီးကိုတနေ့လုံးတညလုံးဖတ်ထားတာဖြစ်ပြီးအခုဧည့်သည်တွေရောက်နေပြီမို့လို့သူထွက်လာတင်တယ်လို့ပြောလိုက်ပါတယ်ကျွန်တော်စကားကြောင့်လူတွေကဒေါသထွက်ကုန်ကြတယ်ဗျာသူကအလုပ်တွေစူးစမ်းထားတာမို့လို့ဝဝင်ရုပ်နဲ့ဖတ်အေးတာကတာမန်ကိစ္စပဲလို့အားလုံးကပြောကြပါတယ်ကျွန်တော်ကိုပဲသူ့အပေါ်ဂယုမဆိုင်ဘူးဆိုပြီးအဖြစ်တင်ကြတာပေါ့သူတို့တွေကမိမဘက်ကကာကွယ်ပေးနေတာကိုမြင်တော့သူကပို့ပြီးတနာစရာကောင်းအောင်ဟန်ဆောင်ပြီးကျွန်တော်ကသူ့ကိုလိရှူထားပါတယ်ဆိုပြီးဆွဆွဲပါတော့တယ်အဲ့ဒီအချိန်မှာကျွန်တော်ကခေါင်းအုံးကိုဘေးကိုလွှင့်ပစ်လိုက်ပြီးသူကအိတ်ချင်နေတာမဟုတ်ဘူးဒီဝဝင်ရုပ်နဲ့ထပ်ပြီးကဲချင်နေတာလို့အားလုံးကိုပြောလိုက်ပါတယ်သူအဖေကတော့ဝဝင်ရုပ်ကိုကြိုက်တာကသဘာဝပဲကျွန်တော်ကသာအကျိုးအကြောင်းမရှိတာလို့ပြောပါတယ်ကျွန်တော်ဘာမှပြန်မပြောပဲဝဝင်ရုပ်ရဲ့ခေါင်းပေါ်ကိုဆေးလိပ်ပြားခါချလိုက်ပါတယ်အထက်ကနေအော်တန်းကြီးထက်လာပါလေတော့ကျွန်တော်မိမတကူလုံးတုံ့လုပ်သွားပါတော့တယ်အားလုံးကိုအပြင်ကိုခေါ်သွားပြီးဘူးနဲ့အရာအားလုံးကိုသူပြန်ပြင်ပါမယ်နောက်ကိုလက်ရှူမရှူတော့ပါဘူးဆိုပြီးကျွန်တော်ကိုတိုးတိုးလေးလာတောင်းပန်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ဘာညာတာမှုမှမရှိပဲလူအားလုံးရှိမှပဲစောင်းကိုဆွဲလှန်ဖြစ်လိုက်ပါတော့တယ်